So, di lo loro si voglia possumo, no? So, Va bene. cioè, in interview, più orale, campagne, allora, interview, in nuova, in piccola interview, di America, ne piro, secondo il paese, ban, cu, e solo, no? Però, lì, le attività, le piazza, la serie, va, te, più. Come ne tenia, beh, io, ne capito, come ne dicevo, ne dicevo, capito, e solo. Solo, allora, io, usare, ho, ha, più ruolo, la serie, c'è, c'è, terra, va, piro, tacciare, ticare, so. Hello blog mien ba le bo sikon si yo ti ya la bo da mo hello ti lo bya da myo tan lo la bo ရှိပါတယ်ဆရာဘာလို့ဖြစ်ဆိုကျွန်တော်အရင်လက်ဆရာနဲ့ဆွေးနွေးဘူးလေဒီပြနေရာမှာလည်းတော်တော်ကြဲပြဆွေးနွေးဘူးလေ88နောက်ပိုင်းမှာဒီလိုပိတ်ဆို့တယ်အချိန်ဟုတ်မပြင်းဘူးအဓိကအမေရိကပဲပါတယ် EU ကတိတ်မပါဘူးအခု EU ကပါလာတယ်သူတို့ထိတယ်အထူးသဖြင့်ဒီဘက်ကလည်းအချိန်ဟုတ်ဖြည်းဖြည်းမြင့်လာတယ်သူတို့ကလူတွေတက်လေဘုံနဲ့ကျဲလေဟုတ်လားဂျွာရီမီးရှို့လေအခုထပ်ဓာတ်တွေလှုပ်လေနိုင်ငံတကာဖိအားပူပြင်းထန်လေလာမှာပဲအဲ့တော့အဲ့အကျိုးဆက်တွေလာတယ်ခုနဟာလေးကိုအသေးစိတ်နည်းနည်းပြောရင်တို့ရဲ့ခုနအသက်က MOGE MOGE ရတဲ့ဝင်ငွေကအဓိကကျွန်တော်ခဏခဏပြောတယ်တို့ 1.5 billion ဝန်းကျင်မှာရှိတယ်နှစ်စဉ်ဝင်ငွေကအဲ့ဝင်ငွေကတို့အသက်ဆက်နေတာအဲ့ဒီအသက်ဆက်တဲ့ဝင်ငွေကိုပိတ်ဖို့ဆိုတာကခုနပြောတယ်ဘဏ္ဍာကူကပြည်သူပိုင်ဘဏ်လေအဲ့ MOGE အကောင့်နေအဲ့ရသွားတာတို့လည်းကာတော့ကာတော့ပုဂ္ဂလဘဏ်နေသူစိတ်ချတဲ့လူတွေအကောင့်နေခွဲတယ်ဆိုပေမဲ့အဓိကကအဲ့မပိတ်ဆို့ခင်မှာအဲ့ဒီဘဏ်ကကပိတ်တာဆရာကြီးပိတ်တဲ့အခါမှာဘာဖြစ်လာဆိုအရင်တော့ကျွန်တော်လည်းခဏခဏငယ်ပေါက်ရှိတယ်တရုတ်ငယ်ပေါက်စင်ကာပူငယ်အဓိကတော့စင်ကာပူပြအဲ့တော့နော်အဲ့ငယ်ပေါက်တွေကသူထွက်တာအခုကဘာဖြစ်လာဆိုတော့အဲ့ဒီကအဲ့ MOGE ရဲ့နိုင်ငံပိုင် state owned နော် MOGE ပိုင်နဲ့ခုန MFCB MFTB နဲ့ MICB ကနိုင်ငံပိုင်ဖြစ်တဲ့အခါအဲ့ဒါကိုဆောလိုက်တဲ့အခါမှာနိုင်ငံတကာမှာပိတ်မိတာလေဆရာတို့လည်းကြားမှာကျွန်တော်လည်းကြားအဲ့ပိုက်ဆံတွေကအစသူတို့မှအကြက်တဲ့ဖြစ်သွားပြီအထူးသဖြင့်ကျွန်တော်တို့လည်းအထဲထဲမှာသူတို့အဲ့ဘာကောစစ်တပ်ပဲအတိုင်းဝိုင်းမှာကျွန်တော်တို့မိတ်ဆွေတွေရှိပါသူတို့ကိုယ်တိုင်ပြောတာထိပြီကွာတဲ့ငါတို့တော့အဲ့တော့သူတို့ကတော့သူတို့တက်ထဲကတော့အပံထွက်တာပါပြည်သူထိတာပြည်သူကမထူးတော့ဘူးလို့ကျွန်တော်ပြန်ပြောတယ်ပြည်တဲ့ဘက်ကသူတို့ထိတာသူဝန်ခံတယ်ထိတယ်ငါ personally ကျွန်တော်ပြောတာသူတို့ကိုယ်တိုင်ကျွန်တော်နားဆက်ဆက်ပြောထိပြီကွာဟာမတီးပဲနေမလားမင်းတို့ဒါအသက်သွေးကြုံထတာပဲအဲ့တော့ပြည်သူထိတာပေါ့ဒါထုံးစံတိုင်းပေါ့ဟာပြည်သူထိတော့ငါပြောမယ်လို့ပြည်သူလူထုကမထူးတော့ဘူးလို့နော်ပြည်သူလူထုကရွာတွေမီးရှို့နော်မရင်းချင်းနော်အကုန်လုံးစပကြီးပါလိုက်ရှို့ဆိုတော့မထူးတော့ပြေးလွားနေရတာပဲပြည်သူကသကောင်းနဲ့ညှင်းမနဲ့မင်းတို့အထိမှာမင်းတို့ခရိုနီတွေနဲ့နော်မင်းတို့အဲ့ဒီကအီလစ်လူဒန်းစာနော်အဲ့ဒီလူဒန်းစာအထိမှာဆိုသူပါဇက်ပိတ်နေတယ်ဒါမှလည်းဆက်ကုကြည့်အဲ့တော့ဘာဖြစ်သူနိုင်ငံတကာမပြည့်တဲ့ဟာတွေကျွန်တော်တို့ကြားတယ်အထူးသဖြင့်စင်ကာပူကနော်အဲလိုင်းကိုသွားပြီလေလက်မခံတော့ဘူးကျွန်တော်ရင်လည်းပြောဘူးလေသူတို့ကမထီးဘူးဆိုမှသူတို့နဲ့ဆက်နေတဲ့ဘန်တွေကအဲ့ပိတ်ဆို့မှုလုတ်လိုက်လို့ရှိရင်အဲ့ဒီလူโซနဲ့ပိတ်တော့တက်တော့ဆိုင်ရှင်မိတယ်ပိတ်ရင်သူကအမေရိကန်နဲ့ဟာလာတဲ့ဆက်သွယ်တဲ့ဘန်တွေရရှိအဲ့ဒါတွေအလုတ်လုတ်လို့မရတော့တဲ့ခါကျတော့ဘယ်သူဆရာတရားနဲ့တကြဘယ်သူစွန့်မလဲဆရာရဲ့ဒါကျွန်တော်အကြစကားလေးမြင်အောင်ပြောတာဟာတရားပဲစွန့်မလဲဆရာတကြစွန့်မသွားတော့ဘောတပတ်ကလေခုနပြောတော့ဆရာတိုင်မြင်ပြန်ပြန်ကြည့်နော်ဒီအမေရိကန်နိုင်ငံကြီးဝန်ကြီးဟာအာဆီယံဆွေးသွားတယ်ဟာသူတို့ဘက်ကလည်းပရက်ရှာတွေဒါနှီးမျိုးစုံနဲ့သွားနေတာဒါကြောင့်မို့လို့အဲ့တော့ဒီဘက်ကအဲ့လိုပိတ်တယ်လို့ EU ကလည်းပါလာတာအဲ့ဒါနော် EU မှာလည်းမပိတ်တဲ့နိုင်ငံတော့ရှိပါသို့တော့အဓိကကျတဲ့နိုင်ငံတွေက EU တော့နိုင်ငံအများကြီးတွေထဲမှာအဓိကကျတဲ့နိုင်ငံတွေပိတ်လာတဲ့အခါမှာသူတို့မှဂျင်းနေကြတဲ့ရောက်လာတာအဲ့ဒီဆင်ရောက်တော့သူတို့မှလည်းရန်သူမျိုးရင်းတာပေါ့ကျွန်တော်တို့အမြဲပြောတယ်အရင်တုန်းကတာမန်လူတန်းစားကိုထိတယ်လူလက်တန်းစားလွတ်တယ်ဝန်တန်းလွတ်တယ်အခုကတာမန်လည်းထိတယ်လူလက်တန်းစားလည်းထိတယ်ဝန်တန်းလည်းထိရင်သူတို့ရန်သူပိုးများလာတာပေါ့တစ်ဖက်ကတော့ပြည်သူလူထုတော်တော်နင်နာမှုတွေရှိတာပေါ့ဆရာရဲ့ဒါကဘုနာပြဈေးကွက်လည်းပြက်သွားမှာပေါ့နော်ဈေးကွက်ပြက်တယ်ခုနကပေါ့နော်အဲ့ဒါမျိုးတွေဖြစ်လာတိုင်းပြည်စီဝါရေတော့ထိမှာတော့တေချာနေပုတ်ပုတ်တော့ဆိုးပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ဆိုတော့နိုင်ငံတကာပိတ်ဆို့မှုကထိရပေါ့စကောက်စီဆိုတော့ဒီခုချက်ချင်းပါလို့ပြအဲ့တော့အခုကတော့ဒီကျွန်တော်တို့ online ဈေးရောက်တာပိတ်တာပေါ့နော်စီးပွားရေးရအခွန်လိုချင်လို့လည်းဖြစ်မယ်အဓိကကတော့ကျွန်တော်တို့ကစီးပွားရေးဆိုတာလည်းနိုင်ငံရေးရချက်ရအပြည့်ပြည့် CRM တွေ negotiation လို့ယူဆရတာပေါ့ဆိုတော့ဘယ်လိုပြောမလဲကျွန်တော်ဟိုလူတို့သက်သက်အောင်ပေါ့နော်အွန်လိုင်းမှာဈေးအခုအလုပ်လည်းမရှိဘူးလေအွန်လိုင်းမှာဈေးရောက်တော့အွန်လိုင်းမှာဈေးရောက်ခွေဆက်ရောက်အောင်လူတို့လည်းသက်သက်အောင်အဲဘယ်လိုဆရာစီးပွားရေးရောက်ပေါ့ဘယ်လိုအကြံပြုချင်လဲပေါ့ဒီကိုချက်အကြံပြုပဲလမ်းကိုကုန်နေပြီဆရာရေဘာကြောင့်ကျွန်တော်ခုနနည်းနည်းပြောတယ်ဆရာဈေးကွက်ပြတ်သွားပြီလို့ကျွန်တော်ပြောဈေးကွက်မှာအဓိက၄ခုလုံးထိသွားတာအခုအွန်လိုင်းရောက်နေဆိုတာ business အသေးစားလေးတွေအကြီးတော့မဟုတ်ဘူးနော်အသေးလေးတွေဆိုတာကျွန်တော်ဗမာနိုင်ငံရက်တီကိုအသေးလေးနဲ့သွားနေတာ
အဲ့အသေးလေးတွေ business ကိုပိတ်လိုက်ရင်သူ့အကျိုးဆက်ကဘာလို့ဆို household လို့ခေါ်တယ်ကျွန်တော်ဘောကပြတာနော်ဟိုဟို concept ပြသဘောတရားရဖို့ဆရာရယ်ခုက business ကိုသူချတယ် business ကိုသူက block လုပ်တယ် intervention လုပ်တယ်ခေါ်တာဝင်ရောက်ဆက်ဖက်ပြီးပိတ်ဆို့တယ်အဲ့တော့ဘာဖြစ်လဲဆိုသူနဲ့ဆက်နွယ်တဲ့ household အိမ်အောင်စုတွေရဲ့ဝင်ငွေတွေစားသုံးသူတွေဝင်ငွေတွေဝင်ရမယ်ရောင်းနေလို့ဝင်ရတာပေါ့စားမယ်လို့တော့သူ service ရအဲ့ဒါထိသွားကြတယ်နော်လေးချက်မှာ circular flow လို့ခေါ်တာပေါ့ကျွန်တော်စလို့တော့ circular flow ခေါ်တယ်ပုံမှန်လဲပနေတာပြက်တာခေါ်တယ်အဓိကဈေးကပြအဲ့နှစ်ခုပြက်သွားအဲ့နှစ်ခုပြက်တဲ့အခါဘာထက်လာဦးမလို့ဆိုတော့ resource market ခေါ်တယ် resource market ဆိုတာကပစ္စည်းထုတ်ဖို့အတွက်နော်လိုအပ်တဲ့ကုန်ကြမ်းလိုဟာတွေကပြက်ပြန်ရောအဲ့ဒီပြက်တဲ့အခါကုန်ကြမ်းလည်းပြက်ဝယ်မဲ့သူကလည်းမရှိရောင်းမဲ့လူကလည်းဒုက္ခတွေရောက်ဆိုတော့အဲ့ဒီပါဆိုတော့ product market နော်ကုန်ထုတ်လုပ်တဲ့ငုံထုတ်တဲ့ product market ကပြက်ပြောင်းအဲ့တော့တိုင်းပြည်စုကသွားတဲ့အခါအဲ့ဒီမှာဇောက်ထုံးမှုမထပ်ဖြစ်ဘူးဟုတ်သူတို့ကတော့သူတို့အတွေးခေါ်နဲ့ခုနကျွန်တော်တို့ဂျမ်းမြင်ဆွေးနွေးကြကြလို့ယူတရားတွေအမုံတရားတွေနော်ဒုက္ခပေးခြင်းနဲ့ဟာရီနဲ့သူတို့ကသူတို့ရဲ့ခုနငိုကြရွှေကိုတွေရဲ့နေရာတကာမရောက်ဆက်ပဲဘူကြခြင်းနဲ့ဟာရီနဲ့လောက်တာဖြစ်ပေမဲ့ဒါတဲ့အကျိုးဆက်ကတိုင်းပြည်စုကရအဲ့ဈေးကွက်ပြက်ဘာဖြစ်မလဲဆရာကြီးဈေးကွက်ပြက်တိုင်းပြည်စုကသွားတော့မှာပေါ့လူတွေလည်းဒုက္ခရောက်မှာပေါ့အဲ့တော့ဒီနိုင်ငံတွေမှာ privatization လို့ခေါ်တဲ့တိုင်းပြည်ဒါစီးပွားရေးနဲ့ဘဝရမ်းနဲ့ပြောရင်ပုဂ္ဂလိကကဏ္ဍမြင့်တင်ပေးတာအဲ့ဒါကြောင့်ဒီကက်ပီတလစ်ခေါ်ခေါ်တိုးတက်တဲ့စီးပွားရေးတိုးတက်တဲ့နိုင်ငံတွေမှာအမေရိကန်တို့ယူရိုပတို့ဂျပန်တို့နော်ဒါတွေကိုအချင်းခုကျွန်တော်တို့အင်္ဂလိပ်နိုင်ငံတွေပါဝင်ပုဂ္ဂလိကကဏ္ဍတိုးတက်အောင်သူတို့ policy ချပေးတာအဲ့ပုဂ္ဂလိကကဏ္ဍတိုးတက်မှခုနကျွန်တော်ပြောတဲ့လူတွေရဲ့ value added နော် aggregate demand aggregate demanding great supply them အခုအဲ့ဒါ economy ဖြတ်ပြစ်တာအားများယူဖြတ်ပြစ်တာဒီကောင်တွေကဖြတ်ပြတဲ့ခါကျတော့တိုင်းပြည်စုရဲ့ဇောက်ထုံးမှုမျိုးသွားမှာခုတိုးတက်တယ် event များသူတို့ဆရာတင်တဲ့တရုတ်ကိုကြည့်ပါဟုတ်တယ်တရုတ်ကနော်အရင်တော့အဲ့လိုပဲ close လုပ်ထားတာသူတို့လည်းဆင်းရတာအဲ့ဒီမှာကျွန်တော်တို့ဒီမှာသတင်းစာထဲမှာကျွန်တော်ကိုယ်တိုင်ဖတ်လိုက်ရတာဟာပါလဲဆို1989ခုထင်တယ်တင်လျှောက်ဖင်ရအမေရိကလာတဲ့ကနယူးယောက်ရောက်တဲ့ခါမှာအမေရိကန်နိုင်ငံရဲ့ဈေးကွက်ကိုကြည့်တယ်ဟာဒီနိုင်ငံပုဂ္ဂလိကကဏ္ဍကိုဦးစားပေးပါလားဆိုပြီးအဲ့ပုဂ္ဂလိကကဏ္ဍကိုမြင့်တင်ပေးတာမှာသူတိုင်းပြည် reform လုပ်လိုက်တာ reform လည်းလုပ်လိုက်ခင်ဗျဆရာတို့ကြည့်တဲ့အချိန်မှာတိုင်းပြည်မှာ control လုပ်မတက်လာတဲ့သူတို့လူတွေစားသုံးမှုတက်တက်လာတယ်အဲ့ဒါတွေကိုပါလို့ဆိုတော့အဲ့ဒီမှာရှိတဲ့အမေရိကန်ကကုမ္ပဏီနဲ့အဲ့ခုနပုံလက်ကန္တာပစ္စည်းတွေပို့ပေးတာပို့တဲ့အခါမှာဆရာသူတို့နိုင်ငံတက်သွားတယ်ကမ္ဘာမှာဒုတိယစီးပွားရေးအကြီးဆုံးနိုင်ငံဖြစ်သွားတယ်အဲ့ဒါပြောချင်တာကဒီမအားလားဆိုတဲ့ဒီကောင်တွေကသူတို့ဆရာတရုတ်ကြီးရဲ့အိုင်ဒီယာတော့မရှိဘူးနော်လူသက်ဖို့တော့ပဲသိတယ်ဒါကျွန်တော်ဒါပုံလင်းလင်းပြောတာတိုးတက်အောင်မစဉ်းစားဘဲနဲ့ဒါအောင်အစပြောကြည့်သူတို့အုံနောက်ကဘလို့အုံနောက်လဲကျွန်တော်စဉ်းစားလို့မရဘူးဘာပေါ်လစ်စီနဲ့မှလည်းမကိုက်ဘာတီရိုနဲ့မှမကိုက်ဘူးအညူရီယာနဲ့သွားတာနော်အဲ့တော့သူတို့ကတော့သူတို့သေတွန်းကိုသူတို့ထူးတယ်လို့မြင်တယ်အဲ့သူတို့သေတွန်းမရောက်ခင်မှာတော့ကျွန်တော်တို့ပြည်သူတွေကတော့အတ္တိဒုက္ခမျိုးစုံရောက်မယ်ကတ်ကြီးလေးပါးမှာကျွန်တော်ခဏခဏပဲတော့သူတို့ရဲ့ကပ်ပါထဆိုင်နေတာဆရာရယ်ငတ်မခေါမတဲ့ဘေးရရောက်ရည်ကြီးတဲ့ဌာန်ဟာယာသူပြက်တဲ့ဌာန်ကတ်ကြီးလေးပါးအပြင်သူတို့ဌာန်မှာခံရတော့ပြည်သူလူတော့ခါးစီတာတောင့်ခံပေးကြပါဒီလူကိုနိုင်အောင်တိုက်ရင်တော့ဒီပြဿနာအားလုံးပြေလည်မှာပဲလို့ကျွန်တော်တို့အဲ့လိုပဲကျွန်တော်မြင်ပါတယ်ဆရာရယ်ဟုတ်ကဲ့ဗျဟုတ်ကဲ့ဆရာဦးစီတယ်ခင်ဗျအခုကျွန်တော်မနေ့ကပဲပထမပိုင်းတွေ့ပြီးတဲ့အချိန်မှာတက်တက်ဆက်ဆက်ဒီနေ့ဒီမနေ့ပေါ့စစ်ကောင်စီကနေပြီးတော့ဝီဆက်ကူအသစ်ပေါ့2000တန်ထုံးမယ်ဆိုပြီးတော့ထွက်လာတာကျွန်တော်တွေ့ရတယ်ဗျ။ဆိုတော့တနေ့ကပဲကျွန်တော်တို့ငွေကြေးဖောက်ပွားလို့ဒေါ်လာဈေးတွေတက်ပြီးတော့ကျန်းဝေကြတဲ့အကြောင်းပြောရတာပေါ့နော်။ဆိုတော့ဒီနေ့ဒီငွေဆက်ကူအသစ်ထုတ်တယ်ဆိုတော့ဒါထဲမှာလည်းတော်တော်လေးလှုပ်လှရှားဖြစ်သွားတယ်ပြောတယ်အခုဒေါ်လာဈေးတွေတဲ့ရွှေဈေးတွေတက်ပေါ့နော်ရောင်းဝယ်တွေတော့ရလဲရတယ်လို့ကျွန်တော်ကြားရတယ်ဗျဆိုတော့အခုပစံအသေးထိုးတဲ့ပုံမှာအမြင်စီပွားရေးရပေါ့အဲ့ဒါကြီးပြောပေးပါအခုကမနေ့ကပဲပြောလို့မှမပြီးဘူးခုဖြစ်လာပြီဆိုတော့ဒါလက်ရှိတရားတက်တည်ပဲလေဗျာနော်သူတို့စီပွားရေးတိုင်းပြည်စီပွားရေးကိုသူတို့ကတောင်းကနင်းဖြစ်တာကိုကင်တွယ်တဲ့နေရာမှာဒါတက်တည်ပြတာပဲနော်ကတောင်းကနင်းဖြစ်လာပြီစပြီးပါပြဿနာတွေကြီးတဲ့ကြီးလာပြီကျွန်တော်လည်းအင်အားခဏခဏပြောရဲဆရာနဲ့တွေ့တိုင်းနော်အရှိန်ဟုံဟာသူစလာပြီဖြစ်ဖြစ်သေးသေးနဲ့အရှိန်ဟုံကမြင်လာလိမ့်မယ်မြင်လာတိုင်းပြည်ရကမောက်ကမဖြစ်တော့မယ်မနေ့ကတော့ကျွန်တော်ပြောတယ်မဟုတ်လားဆရာရဲ့တိုင်းပြည်စီးပွားရေးကကြာစင်ကြာစင်လာကြောက်ထဲကိုတွန်းချတဲ့ဆင်ရနေကြောလွန်တော့မယ်နော်ဆိုတော့ခုကအဲ့ဒါပြတာဘာကြောင့်လဲသူတို့လုပ်ရကြောင်းတော့ကျွန်တော်ခဏခဏပြောတယ်နော်တာမန်လေးဖြစ်နေတဲ့အခြေအနေတစ်စုတစ်ခုဆိုတော့တိုင်းပြည်မှာဖြစ်တတ်တယ်ဆိုတော့အဲ့ဒီသူတို့ရဲ့ mentality မကောင်းတဲ့ mentality ကဒါကိုတွန်းအားပေးတယ်လို့ကျွန်တော်မြင်ဘာကြောင့်ထုတ်တယ်လဲရှင်းရှင်းလေးပဲကျွန်တော်တို့အမြဲပြောတယ်သူတို့မှာဝင်ဝင်မရှိဘူးတိုင်းပြည်တပြည်ဆိုတာကဝင်ဝင်ရှိဖို့လိုတယ်နော်ဝင်ဝင်ရှိဖို့လိုတယ်မနေ့ကလည်းကျွန်တော်ပြောခဲ့တယ် circular flow of income တိုင်းပြည်မှာလှည့်ပတ်နေတဲ့ငွေကြီးကဘယ် balance ဖြစ်နေရမလဲချောမွေ့နေရမလဲပေါ့ဗျာကားများလို့ပေါ့ကားထဲမှာ CH ရှိနေမှာ engine one dash စသည်ပေါ့နော် diesel အဲအဲ့ဒီအားလုံးကအခုမျှနေတဲ့ခါမှာကားမောင်းတဲ့ခါမှာစုဖြစ်တာပေါ့အခုပြဿနာအဲ့ဒါပဲ
သူတို့ကမောင်းတော့မောင်းတတ်ဘူးမောင်းတော့လည်းဟုတ်လားဟိုထင်းငေါ်လာတဲ့ခါမှာဘာလို့မှမသိဘူးအဲ့တော့ထင်းရည်လျှောက်လို့တာပဲဒီပြဿနာပဲအဓိကကတော့အချုပ်လေးပြောလို့ရှိရင်တိုင်းပြည်ရဲ့ budget ဘုံငွေသိမ့်နေလာတယ်တစ်ဖက်ကလည်းအသုံးနေများလာတဲ့ခါကျတော့ဘာဖြစ်လဲဆိုပိုက်ဆံလိုတာပဲအဲ့ဒါကိုသူတို့အကြောင်းပြပြီးသူထုတ်တာနော်မနေ့ကတွေ့လိုက်ပါတယ်သူတို့အကြောင်းပြတာဘာလဲငွေဆက်ကူတွေကို money supply ကိုဟုတ်လား account နဲ့အသင့်နဲ့လဲမယ်လို့ပြောတယ်မဟုတ်လားအဲ့ဒါဆိုကောင်းပြီသူတို့တရားဝင်ထုတ်ပြန်အဲ့ဒီ2000နန်စီဘလော့ပတ်ဆက်ပမာဏပေါ့ဗျာနော်အရွက်ရေဝင်ဘလော့ပေါ့တံမိုးဘလော့ပြလိုက်ပြပြီးအဟောင်းဘလော့ရှိတယ် money circulation ခေါ်တယ်တိုင်းပြည်ပြောမှာလှည့်လည်နေတဲ့ငွေသားနော် cash ပေါ့အဲ့ဒီငွေသားဘလော့ရှိတယ်ကျတို့ဘလော့ရိုက်ထုတ်မယ်အဲ့ဒါဆိုတာ transparent ဖြစ်တယ်သူတို့ဘက်ကယုံအောင်ကျွန်တော်တို့ကတော့မယုံဘူးအဲ့ဒါကြောင့်ပြောရမှာမပါဘူးနော်အဲ့ဒါမပြောဘူးနော်ကမပြောဘူးမနေ့ကပြောတယ်လေသူတို့ကဘာလဲဆိုတော့ဒီပတ်ဆက်ထုတ်တာတဲ့နေပြည်တော်ကြီးဖျားတယ်တာတွေဟုတ်လားအတိမတ်ပြဖို့နဲ့နော်ထုံးစံတိုင်းပါဗျာဒီစစ်ဘိုးတွေကဘုံနေုံခနဲ့လိန်တဲ့အတိုင်းပဲကုလတာလိန်စင်တဲ့အကြောင်းပြထုတ်တာအပြဿနာရဲ့စစ်မြစ်ကတာပဲသူတို့မှခွန်ကောက်နေနေကြီးနော်ဘုံငွေတွေနေတယ်ရပ်ပိုင်းရှိတော့ပတ်ဆက်လိုလိုရိုက်တော့အဲ့တော့ပတ်ဆက်ထုတ်ပြီပေါ့ဟုတ်ကဲ့ဘာဘာအဲ့တော့ဘာဘာအကျိုးဆရာဘာပိုကောင်းတယ်ဆိုတဲ့အဆင်ပြေသွားမလားပိုဆိုးသွားမလားပေါ့ကျွန်တော်အဲ့ဒါဆိုလို့ဟောခဏတော့သူတို့အဆင်ပြေမှာပေါ့သူတို့ပတ်ဆက်ပေးစာတွေရှိ30ရှိတော့လစာတွေဘာတွေပေးရမှာပေါ့ဗျာအဲ့တော့ရိုက်ထုတ်တော့အဲ့ပတ်ဆက်တွေထွက်သွားမှာသို့တော့စီးပွားရေးသဘောတရားရလူတွေလက်ထက်ပတ်ဆက်ရှိပါဖြစ်လာတယ်ပတ်ဆက်ရှိများများသုံးမယ်များများသုံးတဲ့အခါကုန်စည်လုံးတွေတက်မယ်များများဝယ်တဖက်ကထပ်ထပ်ပွားမှာနော်များများဝယ်တဲ့လူရှိလို့ရှိရင်များများရောင်းနိုင်သလားဒါဆိုပြဿနာမရှိဘူးကျွန်တော်ဟိုတနေ့ကလည်းဆွေးနွေးခဲ့တယ် inflation ဆိုတာနိုင်ငံတွေမှာ inflation အတိုက်အခံတစ်ခုရှိတယ်တော့ကဘာတမတ်တော့ 2% ပြောတာပေါ့ဗျာ 2% ဆိုပါဆိုအဲငွေရက်ဈေးလေးတက်လို့ရှိရင်ဘာဖြစ်လဲဆိုတော့ထုတ်တဲ့သူကလည်းဟာဈေးလေးမြတ်တော့ပို့ထုတ်တာပေါ့ပို့ထုတ်တော့ပစ္စည်းတွေများလာမယ်လူတွေလည်းဝေးဝဲလာမယ်အဲ့တော့ဒါ circulation ခုနပြောတဲ့တိုင်းပြည်ရဲ့သွားနေတဲ့ထုတ်လို့မှုစားသုံးမှုတွေကအကုန်မြတ်တပြီးလဲပတ်နေဒါကိုပြောအဲ့အဆင်ပြေတော့ဘူးသူကဘာလဲဆိုတော့သူတို့ကအဲ့ဒါကိုဘာလဲဆိုတော့အဲ့လိုအပ်တဲ့ဒီဒီပိတ်ဆို့မှုတွေတစ်ဆို့မှုတွေကိုမချင်းနိုင်မဲနဲ့ဈေးမီတို့နဲ့ရှင်းတဲ့ပြဿနာဒါကြောင့်မလို့ဒါကဘာလဲဆိုတိုင်းပြည်အနေနဲ့ပြောလို့ရှိရင်တော့တိုင်းပြည်မှာလှည့်လည်နေတဲ့ငွေသားပမာဏများလာမယ်များလာရင် inflation တွေဖြစ်မယ်ကုန်စည်နှုန်းတက်မယ်ကုန်စည်နှုန်းတက်မှာကုန်စည်နှုန်းတက်မှာလည်းခုနနှမျိုးရှိတယ်လက်တလောတက်တာအခုဆရာပြောသလိုပေါ့အော်လောလောဆယ်ကိုပြီးဒါဒိန်းဆိုတက်သွားပြီတက်သွားတဲ့အခါလူတွေလည်းကြောက်ကြောက်တယ်ဘာလို့မှမသိဘူးအဲ့ဒါ speculation effect လို့ခေါ်တယ်တစ်ဖက်ကဒီလိုငွေသားကြောင့်မဟုတ်တိုင်းပြည်က demand နေဟိုငွေသားတွေများလာမယ်များလာ inflation ဖြစ်မယ်ကုန်စည်နှုန်းတော့ထူထေကုန်စည်နှုန်းတက်အထူးထေကုန်စည်နှုန်းတက်တိုင်းပြည်စီဝါကြီးကပြက်စီးမယ်ဒါပဲအဲ့တော့ကျွန်တော်ဟိုတစ်ပတ်ကပြောပေါ့တူတာမန်ကုန်စည်နှုန်းတက်တာကတာမန်တက်တဲ့ sim ကတော့ hyper inflation ဖြစ်နေပြီအဲ့ဒါကိုမနေ့ကပြောတယ်မလား 80% လောက်ဖြစ်တာ ਉਹ သူတို့ကလည်းကဘာပန်ကိုဒါကျွန်တော်အမြင်ရတော့ကျွန်တော်ပုံကွေးအမြင်သူတို့ဈေးရဈေးအတိုင်းပဲအကျင့်ကလိန်နဲ့အကျင့်နဲ့သွားတာဟိုတစ်နှစ်က 80% လောက် inflation ဖြစ်တယ်လို့ဒါခံမှန်းရတယ်ကဘာပန်တို့ဘာတို့ကကိုသူတို့ကအဲ့ဒါဆလေးလို့သူတို့ပေးတဲ့ကိန်းနဲ့ဖြစ်မှာပေါ့ဗျာကြားတယ်ပေါ့ဗျာဒိဗ္ဗေမှမရှိတာပဲနောက်တစ်ခါတိုင်းပြည် GDP တက်တယ်ပြောတယ်ဟုတ်တယ်မကဘာဗန် 3% ဒီမဟာလာအုပ်ချုပ်တဲ့ကာလမနစ်ကနေဒီခု6လတည်းမှာ 3% တက်တယ်အဲ့ဒါကနန်းလိန်တာလေအဲ့တော့တက်လို့ရှိတိုင်းပြည်လူတွေတိုးတက်လာမှာမတိုးတက်ဘူးအခုတက်ကထပ်လို့ပြန်ပြီဆိုတဲ့အခါဒါတွေကပြဿနာအားလုံးသည်ဘာလို့ဆိုသူတို့ရဲ့မလိုလားအပ်တဲ့လုပ်တာတွေနော်လောလောဆယ်အကြက်တဲကိုဆေးမိတို့နဲ့ရှင်းတဲ့ပြဿနာတွေဟာဒီလိုလူလူခံစားနေရပဲအဲ့ဒါပြဿနာရဲ့ဈေးမြက်ပါခင်ဗျာဟုတ်အခုကတော့ဒါတာငွေစကုထိုးတဲ့ပုံမှာကျွန်တော်စီဝေးရှူတော့ပြောတော့ပါနော်နိုင်ငံရေးရလာဒီမှာကျွန်တော်အင်တာဗျူးအောက်မှာလာပြီးတော့ကွန်မရေးတာတွေ့လို့ကြတယ်စစ်ကောင်စီကအခုတော့နည်းနည်းကွက်ရှိသွားပြီပေါ့ပါနာသေးတော့တနည်းပေါ့ယာယီပေါ့ဗျာဆိုလိုတာယာယီကအခုငွေစကုကထိုးတယ်ဆိုတော့သူကရေရှိအာဏာယူမဲ့သဘောလားဆိုပြီးတော့လည်းပြောလို့ဒါနိုင်ငံရေးဖြစ်သွားတော့ပေါ့နော်ဘယ်လိုမြင်လဲဗျာအဲ့ဒါကြောင့်ရေရှိအာဏာယူမှာပဲလေဘူနေဝင်နော်ဥလူနိုင်ငံရဲ့အကြက်တဲဖြစ်တဲ့အခါကျဘူနေဝင်အာနာခဏပြီးတဲ့58ကြိုက်သွားတယ်ကြိုက်လဲကြိုက်ကော60နှစ်မှာအာနာသိမ့်တယ်ဒီလိုပဲနော်အာနာအဲ့မသိမ့်ခင်မှာ6လလောက်တွန်းမှာပေးရမှာကိုသူတနေ့နှစ်နှစ်အချိန်ဆွဲတယ်ဘူနေဝင်58က60မှာပြန်ပေးတာနော်60ဒီနှစ်နှစ်လောက်အချိန်ဆွဲမှာအဲ့ဒီမှာရွက်ကော့ပဲပြန်လုပ်တယ်ပြီးတဲ့အခါကျနှစ်နှစ်လဲပြီးရော60မှာဘလာဖတ်စာဘလာဆိုးရလဲအာနာရတော့60နှစ်မှာပြန်သိမ့်လိုက်တာပဲအဲ့လိုပဲလင်းခဲ့တာဗလန်နဲ့60နှစ်ခမရနေဟိုဟာ88ဆီဆိုတော့ခမရဗလန်နဲ့လေခဏပါစစ်ကောင်စီကစစ်ကောင်စီပြီးတဲ့ခါတော့မဆာလာတူတီထောင်းလိုက်တယ်မဆာလာတပါဆိုတော့ဘိုဂျိုကြီးနေဝင်နေဦးနေဝင်ပြန်ဖြစ်တာပဲအဲ့ရပြန်ကြည့်နော်နဝတာကခဏသိမ့်တာပေါ့ဘိုဆောမောင်စီဘိုတန်းစီခဏဆိုပြီးညောင်နေပင်ညီလာခံဆက်အချင်းဘလောက်ဆွဲသွားလဲနော်88ကနေပြီးဆွဲလိုက်တာ90မှာနိုင်လိုက်လို့မပေးဘူး
ကျွန်တော်ဘာလိုက်ပြန်မပြောခွဲစည်းဖို့မဆွဲဘူးလေသူတို့ဆွဲတယ်နော်အပြီးတဲ့ခါကျခင်ဗျနာဝတနာဖပြောင်းတယ်နာဖလည်းကြက်ဖွဲ့ကြီးထောင်တယ်ကြက်ဖွဲ့ဆိုတာအစလူမျိုးရေးသိမ်းပါတယ်ဟောနောက်ပါတီထောင်တယ်နိုင်ငံအာဏာယူတယ်ပြီးမျက်လက်ပြတယ်နော်ခုနယူနီဖောင်းချုပ်လိုက်တယ်ဗုဒ္ဓိန်စိန်တက်တယ်နော်ငားနေပြီးတော့ဒါပဲအခုလည်းအဲ့ဒါအာဏာထိန်နေအာဏာထက်အာဏာသိမ်းနေအာဏာသိမ်းနေအာဏာထိန်အဲ့ဒါလည်းခင်ဗျ6လတနည်းဆိုခုနတော့တို့နောက်ဒီနေ့ရသုံးမယ်နှစ်ပတ်သုံးမယ်ဆိုသူတို့တက်တန်တို့ကမယုံကြည်တိုးမှာတိုးပြီးသူထိန်ပါပဲဆိုပြောချင်တာအာနာကြိုက်လို့ယူထားတဲ့လူတွေဘယ်တော့မှမစီဘူးရိုက်ချမှာစင်မှာဒါကြောင့်ကျွန်တော်ပြောပေါ့ PDF ပဲအာကိုရမှာเนาะ PDF အာကို PDF ကလေးတွေဒါမြောက်ပေးတာတော့မဟုတ်စိတ်လည်းမကောင်းဘူးဒီကလေးတွေတိုက်လို့ကိုနိုင်မှာကျွန်တော်တို့လည်းရှုပ်ကျွန်တော်ခဏခဏပြောတယ်ကျွန်တော်84ဥဒန်ရေးခင်းတာပါတယ်ကောလိပ်ကျောင်းသား3ရေးမိတယ်ဥဒန်မှားရပြီကျွန်တော်ရှုံးနေ88လေကျွန်တော်ဝန်ထမ်းဖြစ်နေပြီတမခါနေဖွဲ့တယ်ကျွန်တော်တို့ဟုတ်လား GSC တွေဖွဲ့တယ် CDN တွေလုပ်ခဲ့တယ်ရှုံးနေအခုတခါတော့နိုင်ဝင်နိုင်မှာသူတို့ကလည်းခုနအကုသူဖြစ်နေပြီဒီလူလူတို့ရမ်းတဲ့ခါကျဒီဒါကြောင့်မို့လို့ဒီဟာဒီမအားလှဒီအာနာကိုရိုက်မချရင်မစင်ဘူးဒါကြောင့်ဒီအခင်းချင်းတွေသူလုံနေတာသူလုံမှမဟုတ်တာပဲအဲ့ဒါပါပဲဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါဗျာစုဝဲပညာရှင်ဦးစိတ်ကျေးဇူးတင်ပါ